အခုအစီအစဉ်ရ benediction choir ဖြစ်ပါတယ် benediction choir ကိုသိစိတ်စွာနဲ့ကျွန်တော်ခွန်အားယူပြီးမှထိုင်နေနေပဲဆက်လက်ပြီးနားထောင်ဖို့ဖြစ်တယ်ကျွန်တော် selected choir က benediction choir ဆိုပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အာပရိသတ်များရှိတဲ့နေရာနီးမှတ်တပ်ပြီးမှ Reverend Dr. တော်လန်တော်နေနဲ့ benediction ကောင်းချီးပေးခြင်းအားဖြင့်ဒီနေ့ညအစီအစဉ်ပြီးသွားမှာဖြစ်ပါတယ် choir များကိုနောက်ဆုံးနေနဲ့လက်ခုပ်တည်ပြီးကျေးဇူးခေါ်ပေးကြပါစို့ conductor Samuel Khan choir please